ကျွန်တော်တို့ပတူလဲဆိုကျွန်တော်မသိမချင်းစာရံကခေါ်ခေါ်လိုက်ကန်လိုက်ဟိုဘက်ကိုတွန်းလိုက်ဒီဘက်ကိုတွန်းလိုက်ခန်းနေရတာဘာလို့ဘာမှမသိတော့လူကယူကြအောင်မှုကြောင့်လဲဖယားကြောင့်လာတက်လိုက်အေးပြပြတော့ပြန်သွားလိုက်အလုံးပြန်လုံးလိုက်ပြန်လာလိုက်စားလိုက်တောက်လိုက်လူကယူကြအောင်မှုကြောင့်လဲအလုံးလုံးနေရတဲ့တက်တာအဲ့ဒါဖယားလို့တော့မဟုတ်ဘူးအဲ့ဒီအသက်တာကိုဖယားမလို့ကြောင့်ဖယားသခင်လို့ချင
ဟိုဒီအမေသားဦးနာမှာကပ်ပြီးတော့မှအကြံလေးကိုစားတော့ဂျင်နတ်နေတာကျွန်တော်အဲ့ဒါနဲ့ဂျင်နတ်နာကိုအမေရိကန်မှာဆူရှီလေးလိမ့်လိုက်စက်ယုံလေးမှာလုတ်ပြေးလုတ်လိုက်ပြန်လာလိုက်လောက်လာဆိုတော့ပတ်စာမလောက်ဘူးလာကရပေးလိုက်ပြီးတော့ဟိုဘေဒီဘေးပေးကုန်သွားပြန်ပြီပြန်လုတ်လုတ်ပြန်ပြီ ဘိသားစုနဲ့လက်ချိန်မပေးနိုင်တော့ဘူးအဲ့ဒီတတ်တာဖရာအလိုတော်မဟုတ်ဘူးညီကောင်မောင်တို့ဒါနဲ့ဖရာသခင်ကမောရှေကိုဆင်လွတ်ပြီးတော့မှမောရှေမင်းတို့ကငါပဒိငင်ပြုတ်ထားတဲ့အာဗြဟံရဲ့အနွယ်တွေဖြစ်တယ်အာမင်ငါမင်းတို့ဒီထဲမကြည့်ရက်ဘူးဒီနေ့ကျွန်တော်တို့ကဘယ်သူနဲ့အဆက်အသွယ်ရှိလဲအာဗြဟံတတ်တာတယ်နော်အာမင်ယေရှုခရစ်တော်ရဲ့အသွေးနဲ့ ပဒိငင်ပြုထားတဲ့သူတွေဖြစ်တယ်အာမင်အဲဂုတုတီထဲမှာရှိတဲ့သူတွေကအာဗြဟံနဲ့ဘုရားနဲ့ပဒိငင်ပြုထားတဲ့အရာမင်းတို့ကအာဗြဟံရဲ့အနွယ်တွေဖြစ်တယ်ငါလူမျိုးတော်စုဖြစ်တယ်ငါလူမျိုးတော်စုဖြစ်တယ်ငါလူမျိုးတော်စုဖြစ်တယ်မင်းတို့ငါရွေးနှုတ်မယ်မင်းတို့ငါရွေးနှုတ်မယ်ရွေးနှုတ်ခဏနေတော့ ဖြစ်နေတော့မှာသတိလဲပြောပါဖြစ်လဲအဲ့မှာပြဿနာကြီးစားလာအာစတင်ပြီးတော့ဖြီးစည်းမှုတွေဖြီးစည်းမှုတွေလာတယ်သို့တော်ဖျားခင်ဂျေဇုတော်ကြောင့်ရွေးနှုတ်ခြင်းခံရရပါတယ်အဲ့ဒီလူပြန်နေထွက်လာရတယ်ဒီနေ့အဲ့ဒီနိုင်ငံတော်အရာလေးနဲ့ကျွန်တော်ပြောပြချင်တယ်ဖျားရဲ့အလိုတော်ကိုကျွန်တော်ကောင်းကောင်းသိဖို့လိုတယ်ရှေးမစွာတဲ့ကဖျားသခင်ဂတိထားတဲ့တိုင်ဂတိပြုတော်မူသောဘုရားရှိဖြစ်
40 ရက်ကျော်ခံပြီးတဲ့အခါမှာအဲ့ဒီကနေဆွေးရွေးနှုံတယ်ပြီးတော့ဘယ်ကိုပို့မလဲဘယ်ကိုပို့မလဲခန္ဓာခန္ဓာပြုပို့မယ်ခန္ဓာပြုပို့မယ်အဲ့ဒါဂတိတော်ဖြစ်တယ်ကျွန်တော်တို့ဘုရားခင်ဂတိတော်ပေးထားလားဂတိရှိလားရှိပါဘုရားခင်ဂတိတော်တိုင်းအလုပ်လုပ်တဲ့ဘုရားရှိဖြစ်တယ်အဲ့ဒါမှမေးပါနဲ့ဂတိတော်ပေါ်မှာအလုပ်လုပ်တဲ့ဘုရားကျွန်တော်တို့လိုအပ်တဲ့အတိုင်း လိုအပ်တဲ့အရာပေါ်မှာအလုပ်လုပ်ပြီးတဲ့ဘုရားမဟုတ်ဘူးပြပြောမယ်ကျွန်တော်လိုအပ်နေတဲ့အရာတွေအလုံးအပေါ်မှာဘုရားလိုက်မဖြစ်ပေဘူးယုံကြည်ခြင်းနဲ့လိုအပ်တဲ့အရာတောင်းတဲ့အပေါ်မှာဘုရားကဖြစ်ပေတယ်ဘုရားဖြစ်တယ်ယုံကြည်ခြင်းပါရတယ်ဘာပဲလို့ယုံကြည်ခြင်းပါရတယ်ဒီနေ့ဒီမှာလုတ်ခွင့်ရတာကဘုရားခင်ဂျေဇုတော်တတ်တတ်ဖြစ်တယ်အာမင်ဘာဖြစ်လို့လဲ ကျွန်တော်ဖျားခင်ဂျေဇုတော်ရန်ချီမော်ဒီနေ့ကကျွန်တော်တို့ရန်ထူးဆန်းတဲ့နေ့ဖြစ်တယ်ဘာဖြစ်လို့ဆိုတော့ကျွန်တော်အကြိုက်ဆုံးဆရာကြီးတွေရဲ့နေရာမှာကျွန်တော်လာလာတော့တရားဟောရတယ်ဆရာအော်ရော်ဘတ်ကျွန်တော်အရန်ကြိုက်ခဲ့တာသူနင်းခဲ့တဲ့နေရာမှာကျွန်တော်အခုလာတရားဟောရတယ်ကျွန်တော်မသိဘူးတက်စမီးနီးယားရောက်သွားတဲ့ချိန်မှာကျွန်တော်ကအကြီးကျယ်ဘုသူ့ကြောင့်ဟောနေသလားဟက်စင်တေးလာကြော
sin thela chong aya paya ho la ai palin ma chong ho ni la pi ho la chong oh ho lai ah dai phya sin win yin no ayan long dai chong le cha ni da ai de ma su le su taw pe pi yo tia ho bro su le su taw mo english ji tia ko ma khan nai ge la bro min di palin ma me khuna pyo de hasin thela so min ti la
မင်းတိလာတဲ့ဟက်ဆင်တေလာဆိုအော်ငါတို့သူ့ဆောင်တွေဖတ်ဖို့တော့မဟုတ်ဘူးမင်းခုဒီပလင်ဟောနေတဲ့ပလင်ဟက်ဆင်တေလာပလင်မင်းတိလာဟာဝေါ့ကျွန်တော်အာဟောသွားတယ်ဒါဖြစ်လို့လေဟက်ဆင်တေလာတရုတ်ပြည်မှာသွားခင်မှာသူစောက်ခဲ့တဲ့ဖရာကြောင့်ဖြစ်တဲ့တက်စမီနီးယားမှာလိုက်ကြည့်တဲ့သူအပေါ်ထပ်တက်ပြီးတော့ကျွန်တော်လိုက်ပြတယ်ဟက်ဆင်တေလာရဲ့စပွဲတွေဟက်ဆင်တေလာဓာတ်ပုံ
အခုကတော့ဟာစင်တေလာတရုတ်ပြည်အတွက်ပဲလို့ထားမှာကျွန်တော်ကဘာကိုတောင်းပြလိုက်တယ်ဘာဖြစ်လို့လဲဘုရားပြန်တောင်းရင်တောင်းလိုက်တယ်ပြနေတယ်ဘုရားအာမင်ဟာလေလုယာဟာစင်တေလာတရုတ်ပြည်ပဲတောင်းတယ်ကျွန်တော်တကဘာလုံးတောင်းလိုက်ပြီဗျာအာမင်အာမင်ကျွန်တော်ယူပါကြည်ကြည်ထားရမယ်မြတ်စွာဘုရားမချင်ကြီးကိုမောင်းတော့ကျွန်တော်ပြောပြချင်တဲ့အရာကဖရာသခင်ကကျွန်တော်တို့ကိုကြီးမားစွာအလုပ်လုပ်ချင်တယ
ဖျားသခင်ကတိတော်ရှိတယ်ဆိုတော့ကောင်းကောင်းသိဖို့လိုတယ်ညီကောင်မတော်အဲ့ဒီကတိတော်ပါလေတဲ့အဲ့ဒီကတိတော်ပါလေတဲ့ဖျားသခင်ကကျွန်တော်ကိုအစင်အမြဲကောင်းကြီးပေးခြင်းနဲ့ဖျားဖြစ်တယ်နှစ်ကောခန်းကြီးနှစ်ငယ်14ကိုကျွန်တော်ဒီနေ့ဖတ်ပြပြီးတော့မှခွန်အားယူခြင်းနဲ့ ဖြစ်နိုင်မယ်ဆိုတော့ကျွန်တော်ရေတခွက်လောက်လိုချင်ပါတယ်။ဒါကြောင့်မန်နေဂျာဖြစ်တာပါလို့ပြောတယ်။ Thank you. ကျွန်တော်ဆရာတီတူဖြစ်တယ်ဆရာတီတူနဲ့ဆရာမဆိုင်ခွန်ကျွန်တော်ဒီမြန်အဲဒီတိုင်းရင်းသား တိုင်းရင်းသားပေါင်းစုံရဲ့ဟလာမြန်မာအသင်းတော်အသင်းဥစ္စာနဲ့ဆရာမဖြစ်ပါတယ်လို့ဆရာခဏတော့ဖတ်ပြပါအကျွန်တော်လက်ဖို့ပြည့်ချိုးချိုးရအောင်သူတို့ငါးနိုင်ခရီးလာခဲ့တာဖြစ်ပါတယ်လို့အမွာဘူးလေးကိုပါရင်ွယ်ပိုက်ပြီးတော့လာတာဖြစ်ပါတယ်ဆရာမအမွာဘူးဖြစ်တယ်ဖျားရှင်ကောင်းကြီးပေးပါစေကျွန်တော်တို့ဩဇာ ကောရင်သူဝါလာစာဒုတိယစာအောင်ခန်းကြီးနဲ့ငယ်ဆက်လေးဟုတ်ပြီကျမ်းစာအောင်မပါကြတာများတယ်ဆိုတော့ဟုတ်ပြီကျွန်တော်ဖတ်မယ်ငါတို့ဒီခရစ်တော်နဲ့အတူအောင်ပွဲကိုအစင်ခံစေခြင်းကလကောင်းတယ်မကြလို့ပြန်ဖတ်ချင်တယ်ငါတို့ဒီခရစ်တော်နဲ့အတူအောင်ပွဲကိုအစင် ခံစေခြင်းကလည်းကောင်းတယ်။ငါတို့ဟာတဲ့ခရစ်တော်နဲ့အတူအောင်ပွဲကိုဘယ်လိုခံတာလဲ။အစင်ခံဖို့ဘုရားကလှုပ်ပါပေးခဲ့ပြီဖြစ်တယ်တဲ့။အာမင်။ဒီနေ့အစင်ပြေနောက်နေ့အစင်မပြေတဲ့ဟာအဲ့ဒါဘုရားလှုပ်တာမဟုတ်ဘူး။ဘုရားကဒီနေ့မင်းကောင်းရင်တော့ကောင်းကြီးပေးလိုက်နောက်တစ်နေ့မကောင်းရင်ပြန်လို့ရုပ်သိမ်းလိုက်ပြန်ကောင်းကြီးပေးလိုက်ကလေးလို့လုပ်တဲ့ဘုရားမဟုတ်ဘူး။ ဖျားကပေးပြီဆိုအကုန်လုံးပေးပြီးသားဖြစ်တယ်ဘလို့ပေးတာလဲယောမရှိ32နှစ်ပါပြောလဲအလို့ရတဲ့အတွက်ကြောင့်ကျွန်တော်ပဲဖတ်ပြလိုက်တော့မယ်အကုန်လုံးเนาะဖျားခင်အလာတားတော်ရင်းကိုမနှမျောပဲစွန့်တော်မူတော်သူတည်တဲ့တားတော်နေ့တကွာခတ်သိန်းသောအရာတို့ငါတို့ဟာမပေးဘဲဘယ်သူနေတော်မူမည်နေတဲ့ဘယ်ထဲမှာအောင်မြင်ခြင်းနဲ့အကုန်ပါသွားလဲခရစ်တော်ထဲမှာအောင်မြင်ခြင်းနဲ့အကုန်ပါသွားပြီဖြစ်တယ် ခရစ်တော်ထဲမှာကျမ်းမာခြင်းနဲ့အကုန်ပါသွားပြီဖြစ်တယ်။ဘယ်ထဲမှာကျမ်းမာခြင်းနဲ့ပါသွားပြီလဲ။ခရစ်တော်ထဲမှာကျမ်းမာခြင်းနဲ့အကုန်ပါသွားပြီဖြစ်တယ်။ဘယ်ထဲမှာလွတ်မြောက်ခြင်းကိုပါသွားပြီလဲ။ခရစ်တော်ထဲမှာကျမ်းမာခြင်းနဲ့အကုန်ပါသွားပြီဖြစ်တယ်။ခရစ်တော်ရဲ့အောင်မြင်ခြင်းကကျွန်တော်တို့ရဲ့အောင်မြင်ခြင်းဖြစ်သွားတယ်။ခရစ်တော်ရဲ့လွတ်မြောက်ခြင်းကကျွန်တော်တို